လုံးပြောင်းကတော့ကျွန်တော်တို့ရှောက်ထားခံရသူတွေဘက်ပေါ့နော်နိုင်ငံတော်ရဲ့ကျွန်တော်တို့ရဲ့အကောင်လုံးရှောက်လဲချက်ပေးခဲ့ပါတယ်တစ်ဖက်ကတော့ရှောက်ထားတဲ့ပုံကိုယ်ဘက်ကရှေ့နေလဲမလာဘူးရှောက်တဲ့လူလည်းမလာဘူးနော်အဲ့ဒါပဲတွေ့ရှိပါတယ်ဆရာဦးရောဘတ်ဆောင်ကိုလည်းပြောပါတယ်ဒီတရားသူဒီမှန်မှန်ကန်စစ်ပေးပဲလို့ပြောတယ်နောက်ပိုင်းမှာမှရုံပြောင်းရှောက်တယ်မှန်တယ်ဒါပေမဲ့ကျွန်တော်တို့အမှုလိုက်ပါဆောင်ရတဲ့ပုံကိုယ်တွေနဲ့မျက်ဝါးထင်နေတွေ့ရဒီတရားရုံဘတ်လိုက်ခြင်းမရှိဘူးမှန်မှန်ကန်ကန်မြင်မြန်ဆန်ဆန်နဲ့စီရင်ဆုံးဖြတ်နေတဲ့အတွက်ဒီတရားရုံရဲ့မူလတရားရုံရဲ့အကုန်သိက္ခာရှိတယ်အမှန်တရားစီရင်နေတယ်အဲ့အတွက်ကိုဒီရုံရဲ့အကုန်သိက္ခာကျွန်တော်ကထောက်ရှိတော့အပြည့်ဒီရုံမှာပြန်စစ်တင်တယ်လို့ပဲကျွန်တော်တို့ကဒီရုံတော်မှာပဲအခုလျှောက်လဲတင်ပြပါတယ်အမှန်တရားအနေနဲ့ဖော်ထုတ်ဖို့ကဘယ်တရားရုံမှာဆိုဖော်ထုတ်မှာပါအဲ့အတွက်မြည်သည့်ကြိုက်သည့်တရားရုံမှာမဆိုစစ်ဆေးမစေကျွန်တော်တို့အနေနဲ့ကအမှန်တရားကိုပဲထုတ်ဖို့ဆောင်ရွက်ဖို့တာဝန်ရှိပါတယ်ထုတ်လဲထုတ်ဖို့မှာပါကျွန်တော်လူကတော့ကျမ်းမာရေးချင်းတွေတော်တော်တော်ဆိုးရတယ်ပေါ့နော်အရင်တော့အပြင်မှာကောင်းကောင်းမွန်မွန်နဲ့စားတောက်နေထိုင်ရတယ်ပေါ့အထက်ထက်မှာကျတော့လေငကူအပြင်တိုင်းမဟုတ်တော့သူ့ရဲ့ငကူယောဂဟောင်းနေဖြစ်တဲ့ဒီအဆုတ်တို့ကျွန်တော်တို့နှလုံးအဆုတ်ရှင်တာတို့ကနည်းနည်းလေးပြန်ဖြစ်နေတယ်ဖြစ်တော့သူကျမ်းမာရေးတော်တော်ဆိုးဆိုးရွားခံစားနေတော့၃ပတ်ကျော်ကျော်၄ပတ်လောက်တော့ရှိပေါ့ကျွန်တော်တို့အနေနဲ့ဆွဆွဲခံရသူဘက်ကအနေနဲ့ပြောချင်တယ်ဆိုရင်တော့ဘယ်ယုံမှာပဲစစ်စစ်အမှုအမှန်တရားတော့ကိုကျွန်တော်တို့ကထောက်ဖုတ်ထော်ဖို့ပေါ်ထုတ်ဖို့တော်ဝင်ပဲရှိတယ်။ဟုတ်။ဒါဆိုဘယ်နဲ့ထပ်ချိန်မလဲဆရာ။ကျွန်တော်တို့နောက်ပတ်ဆုံး final order ပေါ့နော်။ရုံပြောင်းတဲ့မပြောင်းတဲ့နဲ့ပတ်သက်ပြီးတော့ကိုရဲ့နေပေါ့နော်။အမှန်တရားတစ်ခုပေါ့နော်။ကျွန်တော်တို့အနေနဲ့ပြိသက်ကိုတရားရုံးကိုထပ်ပြနေပါတယ်။ပြိသက်လည်းအားလုံးသိပါတယ်။မြင်ပါတယ်။ဘာတွေပေါ်ပေါက်နေလဲ၊ဘာတွေဖြစ်ပေါ်နေလဲဆိုအားလုံးလည်းသိပါတယ်။ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ကျွန်တော်လူကတော့ပင်ပင်မမန်စင်စင်ရဲရဲကျမ်းမာရေးဆိုတာနဲ့အခုချိန်မှာရင်ဆိုင်နေရတယ်။အမှုကိုဖြစ်ပေါ်ခံစားနေရတယ်ဆိုတော့ကျွန်တော်တင်ပြချင်ပါတယ်ဒါပဲ။